င်္ဂလာပါရှင် UATB တင်းတော်အစီအစဉ်ကကြိုဆိုပါရစေ UATB စစ်စနစ်ကိုအမေရိကန်ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ချုပ်လွှင့်ပေးနေပါပြီရှင် COVID-19 ရောဂါကာကွယ်ဆေးမထုတ်နိုင်သေးခင်မှာရှင်းနှစ်ထဲအိုလံပစ်ကစားပွဲတော်ကိုဂျပန်နိုင်ငံအနေနဲ့လက်ခံကျင်းပဖို့ခက်ခဲလင့်တယ်လို့ဂျပန်ဆေးပညာအဖွဲ့အကြီးအကဲကသတိပေးလိုက်ပါတယ်အမေရိကန်မှာစီးပွားရေးလုပ်ငန်းတွေနဲ့အသွားအလာကန့်သတ်မှုတွေကိုပြည်내တော်တော်များများမှာတဖြည်းဖြည်းချင်းပြန်ဖြေလျှော့လာပေမဲ့နယူးယောက်ပြည်နယ်မှာတော့ကန့်သတ်မှုတွေဆက်ထားအောင်မဲ့အကြောင်းပြည်နယ်အုပ်ချုပ်ရေးမှူးကပြောပါတယ်။မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်သူနောက်ထပ်3ဦးတွေ့ရှိကြောင်းအင်္ဂါနေ့ကထပ်မံအတည်ပြုတဲ့အတွက်ကူးစက်သူ149ယောက်ရှိသွားပါပြီ။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်ပါတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုရှုစားကြပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတဝန်းကရုံးတွေမှာဝန်ထမ်းတွေနေနေကနေပြီးတော့ပဲလောက်ကင်နေကြပါတယ် Smart View American ဆန်ဝန်ထမ်းတွေဆိုရင်လည်းသတင်းပို့တာအသံလွှင့်တာတွေကိုနေအိမ်မှာနေရင်းနဲ့လောက်ကင်နေကြတာပါဒါကြောင့်မို့ကျွန်တော်တို့ထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်သိပေးပါတယ်အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင် COVID-19 ရောဂါကာကွယ်ဆေးမထုတ်နိုင်သေးခင်မှာရှင်းနှစ်ထဲကျင်းပဖို့စီစဉ်ထားတဲ့အိုလံပစ်အားကစားပွဲတော်ကိုဂျပန်နိုင်ငံအနေနဲ့လက်ခံကျင်းပဖို့ခက်ခဲလိမ့်မယ်လို့ဂျပန်ဆေးပညာအဖွဲ့အကြီးအကဲကအင်္ဂါနေ့ကသတိပေးပြောကြားလိုက်ပါတယ်။私の意見としてはやはりワクチンが有効なワクチンが。အိုလံပစ်ပွဲကိုကျင်းပတဲ့နဲ့မကျင်းပတဲ့ဘူးဆိုတာကိုပြောဆိုတာမဟုတ်ပဲထိရောက်တဲ့ကာကွယ်ဆေးမရှိသေးခင်မှာအိုလံပစ်ပွဲကိုလက်ခံကျင်းပဖို့ခက်ခဲလိမ့်မယ်ဆိုတာကိုခန့်မှန်းနိုင်တဲ့အကြောင်းဂျပန်ဆေးပညာအဖွဲ့အကြီးအကဲယိုရှိတာကီယိုကိုကူရာကပြောဆိုသွားတာပါ။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ဂျပန်နိုင်ငံကအင်ရှင်အဖြစ်ဒီနှစ်ဇူလိုင်လမှာလက်ခံကျင်းပဖို့စီစဉ်ထားတဲ့အိုလံပစ်ပွဲကိုနောက်နှစ်အထိရပ်ရွှေ့ထားတဲ့အချိန်မှာပဲဆေးဘက်ဆိုင်ရာပညာရှင်တွေကအခုလိုသတိပေးပြောလာကြတာပါ။ COVID-19 ကာကွယ်ဆေးထုတ်လုပ်နိုင်ဖို့နိုင်ငံအထောက်အများများမှစမ်းသပ်မှုတွေလုပ်နေပေမဲ့လို့ NIA ကင်းပြီးအာနိသင်ထိရောက်တဲ့ကာကွယ်ဆေးကိုဒီအများအသုံးပြုနိုင်တဲ့ပမာဏများများနဲ့ထုတ်လုပ်နိုင်တဲ့အဆင့်ကိုရောက်ဖို့ကတော့တစ်နှစ်ကနေတစ်နှစ်ခွဲအထိကြာနိုင်တယ်လို့ဆေးဝါးကျွမ်းကျင်သူတွေကပြောဆိုထားတာပါ။အခုချိန်နိုင်ငံတချို့မှာဒီယောဂါကူးစက်မှုနှုန်းအနည်းငယ်ပြန်ကျလာတယ်ဆိုပေမဲ့ကမ္ဘာတဝန်းကူးစက်မှုအရေအတွက်ကတော့3000ကျော်အထိရှိလာနေပြီးသေဆုံးသူ2000ကျော်ရှိပါတယ်။ကူးစက်မှုနှုန်းပြန်ကျလာနေတဲ့အတွက်အသွားအလာကန့်သတ်မှုတွေနဲ့စီးပွားရေးလုပ်ငန်းတချို့ကိုပြန်လည်ခွင့်ပြုလာတဲ့နိုင်ငံတွေအနေနဲ့ယောဂါရှာဖွေစမ်းသပ်စစ်ဆေးမှုတွေနဲ့ယောဂါထိန်းချုပ်ရေးလုပ်ငန်းတွေကိုအလေးပေးဆက်ပြီးတော့လှုပ်သွားကြပြီးကူးစက်မှုနှုန်းပြန်ထက်မလာအောင်ထိန်းသိမ်းကြဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အကြီးအကဲကတိုက်တွန်းထားပါတယ်။ဒီကယောဂါကြီးကလွန်မြောက်ဖို့အဝေးကြီးလိုသေးတာကြောင့်ဆေးပညာရှင်တွေရဲ့အကြံပြုချက်တွေကိုဆက်ပြီးတော့လိုက်နာဆောင်ရွက်ကြဖို့ WHO အကြီးအကဲ Tedros Adhanom Ghebreyesus ကတနင်္လာနေ့တုန်းကဂျနီဗာမြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းမှာတိုက်တွန်းပြောကြားခဲ့တာပါရှင်။အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုထိန်းချုပ်ဖို့ကြိုးစားတဲ့အနေနဲ့ပိတ်ထားခဲ့ရတဲ့စီးပွားရေးလုပ်ငန်းတွေနဲ့အသွားအလာကန့်သတ်မှုတွေကိုပြည်내အတော်များများမှာတဖြည်းဖြည်းချင်းပြန်လည်ဖြေလျှော့ပေးလာနေပေမဲ့လို့နယူးယောက်ပြည်နယ်မှာကတော့ကန့်သတ်မှုတွေကိုဆက်ပြီးတော့ထားမယ်လို့ပြည်내အုပ်ချုပ်ရေးမှူးကပြောဆိုလိုက်ပါတယ်။ So we want to unpause May 15th. လက်ရှိချမှတ်ထားတဲ့ကန့်သတ်တားမြစ်ချက်တွေမေလ15ရက်နေ့မှာတက်တန်းကုန်ပါပါ။ယောဂါကူးစက်မှုတန်ဆူဆူဝါးဝါးခံရတဲ့ပြည်내အတွင်းကနေရအတော်များများမှာဒီကန့်သတ်ချက်တွေကိုထပ်ပြီးတော့တက်တန်းတိုးချမှတ်သွားပါမယ်လို့နယူးယောက်ပြည်내အုပ်ချုပ်ရေးမှူးအန်ဒရူးကူမူကပြောဆိုသွားတာပါ။ကော်လိုရာဒိုမင်နီဆိုတာမစ္စစ်ပီနဲ့တန်နစီပီနယ်ရီမှာတော့အသွားအလာကန့်သတ်မှုတွေကိုတဖြည်းဖြည်းချင်းပြန်လည်ဖြေလျှော့ပေးလာနေတာပါ။နယူးယောက်ပြည်နယ်ကတော့ဒီအမေရိကန်ပြည်ထောင်စုအတွင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြံကိုအဆိုးရွားဆုံးခံရတဲ့နေရာဖြစ်ပြီးတော့သေဆုံးသူ 18,000 ကျော်နဲ့ကူးစက်မှုပေါင်း 3,000 နီးပါးရှိပါတယ်။အခုအချိန်မှာအသိဉာဏ်ရှိရှိစဉ်းစားလှုပ်ဆောင်နိုင်ဖို့အရေးကြီးပြီးတော့အဲ့ဒီလိုမှမလုပ်ရင်ကူးစက်မှုနှုန်းတွေပြန်တက်လာနိုင်ပြီးဒီအခြေအနေကိုဘယ်သူမှဖြစ်ရှင်ကြမှာမဟုတ်ဘူးလို့အုပ်ချုပ်ရေးမှူးကူမူကပြောပါရယ်။အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုပေါင်းကအခုဆိုရင်တသန်းကျော်အထိကိုတိုးလာနေပြီးသေဆုံးသူက 5,000 ကျော်ရှိပါရယ်။ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုအများဆုံးရှိနေတဲ့နိုင်ငံပဲဖြစ်ပါရယ်ရှင်။မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်သူနောက်ထပ်3ဦးတွေ့ရှိတဲ့အကြောင်းအင်္ဂါနေ့ကထပ်မံအထည်ပြုလိုက်ကြကြောင်းကူးစက်သူ149ဦးထိရှိသွားပါပြီ။ယောဂါပိုးရှိသူတွေနဲ့ထိတိဆက်ဆံခဲ့တဲ့အသက်15နှစ်19နှစ်နဲ့43နှစ်အရွယ်အမျိုးသား3ဦးမှာကူးစက်မှုရှိနေတာကိုစစ်ဆေးတွေ့ရှိတာဖြစ်တဲ့အကြောင်းကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့အင်္ဂါနေ့ည8နာရီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နေ့ရက်ဆက်တဲ့ယောဂါကူးစက်သူမတွေ့ရတဲ့အကြောင်းသတင်းထုတ်ပြန်ခဲ့ပြီးတဲ့နောက်အင်္ဂါနေ့ကအခုလိုကူးစက်သူ3ဦးထပ်တွေ့ခဲ့တာပါ။
မြန်မာနိုင်ငံမှာလက်တလောအချိန်အထိယောဂပိုးကူးစက်သူအရေအတွက်နေပါနေဆဲဖြစ်ပေမဲ့ COVID-19 ယောဂဟာဘယ်သူ့ကိုမဆိုကူးစက်ခံရနိုင်တာကြောင့်ကူးစက်မှုတွေအချိန်မရွေးပိုပြီးတော့များလာနိုင်တယ်လို့ယောဂလက္ခဏာမပြပေမဲ့ယောဂပိုးရှိနေနိုင်တယ်လို့လည်းကျန်းမာရေးဝန်ကြီးဌာနကသတိပေးထားပါတယ်ဒီကြောချင်းမှာပဲဒီမြန်မာနိုင်ငံရဲ့ COVID-19 ကာကွယ်တိုက်ဖြတ်ရေးအတွက်အမေရိကန်အစိုးရကဒေါ်လာ3,000,000ခွဲချက်မှန်ကူညီလိုက်တာကြောင့်ဖေဖော်ဝါရီလကစလို့မြန်မာနိုင်ငံမှာဒီရောဂါကိုတိုက်ဖြတ်ရေးအတွက်ကူညီထောက်ပံ့ငွေ9,300,000ရှိသွားပြီလို့ရန်ကုန်အမေရိကန်တန်ရုံးကအင်္ဂါနေ့ကထုတ်ပြန်ပါတယ်။အမေရိကန်နိုင်ငံကဖွံ့ဖြိုးရေးအေဂျင်စီ USAID ကတဆင့်ပေးသွားမဲ့ဒီကူညီငွေတွေကိုမြန်မာနိုင်ငံအတွင်း COVID-19 ကာကွယ်တိုက်ဖြတ်ရေးလှုပ်ဆောင်နေတဲ့ Access to Health Fund အဖွဲ့နဲ့အလူအဆုံနေရာတွေမှာလူသားချင်းစာနာမှုအကူအညီတွေကိုပေးနေတဲ့အဖွဲ့အစည်းတွေကိုကူညီပေးသွားမယ်လို့ပြောပါရရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံမှာတလနီးပါးပိတ်ထားခဲ့တဲ့အထည်ချုပ်ဆက်ယုံယာနဲ့ချီပြန်ဖွင့်ခွင့်ပေးလိုက်ပါပြီ။ယောဂကူးစက်မှုအန္တရာယ်တွေရှိနေသေးပေမဲ့လို့ဆက်ယုံတွေပိတ်ထားရတဲ့အတွက်ဒေါ်လာတန်း3,000ကျော်ဆုံးရှုံးခဲ့ရပြီးတဲ့နောက်လုပ်ငန်းတွေပြန်စဖို့အတွက်ဖိအားတွေဖြစ်လာခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အထည်ချုပ်နဲ့ပို့ကုန်လုပ်ငန်းအဖွဲ့အကြီးအကဲရူဘာနာဟက်ကအင်္ဂါနေ့ကပြောဆိုခဲ့တာပါ။ဒါကြောင့်ချမ်းလာရေးဆိုင်ရာလိုက်နာရမယ့်ညွှန်ကြားချက်တွေနဲ့အညီစက်ယုံပေါင်း600လောက်ဒီသတင်းပတ်ထဲမှာပဲပြန်စကြမယ်လို့လည်းသူကပြောပါရယ်။လူဦးရေတန်း160ရှိတဲ့ဒီဘင်္ဂလားဒေ့ရှ်နိုင်ငံမှာအင်္ဂါနေ့ကကိုရိုနာဗိုင်းရပ်စ်ကူးစက်သူနောက်ထပ် 549 ရောက်ရှိတဲ့အကြောင်းတာဝန်ရှိသူတွေကအတည်ပြုထားပြီးတော့ကူးစက်မှုစုစုပေါင်းကတော့6,000ကျော်ရှိပါရယ်။စင်ကာပူနိုင်ငံမှာကတော့အင်္ဂါနေ့ကနောက်ထပ် 928 ရောက်ကူးစက်တယ်လို့အတည်ပြုလိုက်ကြမှုကူးစက်ခံရသူပေါင်း 1,000 ကျော်နေပါရှိသွားပါပြီ။အင်္ဂါနေ့ကကူးစက်မှုအရေအတွက်ဟာသတင်းနှစ်ပတ်နေပါအထွန်းမှာတော့တရက်တည်းကူးစက်မှုအနည်းဆုံးအရေအတွက်ဖြစ်ပါတယ်။ယောဂကူးစက်သူလူနာသစ်တွေထဲမှာအဆောင်တွေမှာနေကြတဲ့နိုင်ငံသားအလုပ်သမားတွေကအများစုပါဝင်တာပါ။ဖိလစ်ပိုင်နိုင်ငံမှာကတော့အင်္ဂါနေ့ကကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရကိုဗစ် -19 ယောဂကြောင့်သေဆုံးသူ19ရောင်းနဲ့ယောဂဘိုးကူးစက်သူလူနာအသစ်180ကျော်ရှိပါတယ်။နိုင်ငံအတွင်းစုစုပေါင်းယောဂကူးစက်ခံထားရသူ 8,000 နီးပါးနဲ့သေဆုံးသူ 930 လောက်ရှိနေပြီးတော့ပြန်လည်ကျန်းမာလာသူကတော့ 985 ယောက်ရှိတယ်လို့လည်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။နောက်မလေးရှားနိုင်ငံမှာကတော့အင်္ဂါနေ့ကပိုးကူးသူလူနာအသက် 32 ဦးကိုချက်မှန်အတည်ပြုလိုက်တာကြောင့်အခုဆိုရင်ယောဂကူးစက်ခံရသူပေါင်း 9,800 ကျော်သွားပါပြီရှင်။COVID-19 ကရောဂါကြောင့်ရှေ့တောင်အာရှဒေသမှာဒီနှစ်ထဲစီးပွားရေးကျဆင်းမဲ့အလားအလာတွေနဲ့ရင်ဆိုင်နေရပါတယ်။မြန်မာနဲ့ဗီယက်နမ်နိုင်ငံကလွဲလို့အဖွဲ့ဝင်10နိုင်ငံရှိတဲ့ရှေ့တောင်အာရှနိုင်ငံများအပြင်အာဆီယံအဖွဲ့ဝင်ကျန်တဲ့နိုင်ငံတွေအားလုံးစီးပွားရေးအနှုတ်လက္ခဏာတွေပြလိမ့်မယ်လို့စီးပွားရေးအခြေအနေတွေကိုလေ့လာသုံးသပ်တဲ့ Capital Economics သုတေသနစစ်တမ်းမှာဖော်ပြထားတာပါ။စင်ကာပူနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုနှုန်းဟာဒီနှစ်ပထမ3လအတွင်းမှာကိုပဲကျဆင်းခဲ့ပြီးဖြစ်တယ်လို့ထိုင်း၊မလေးရှားနဲ့ဖိလစ်ပိုင်နိုင်ငံတွေမှာလည်းဒီနှစ်ဟာစီးပွားရေးအရဆုံးရှုံးမှုအကြီးမားဆုံးဖြစ်လိမ့်မယ်လို့ခန့်မှန်းထားပါတယ်။ကမ္ဘာလုံးဆိုင်ရာကုန်ထုတ်လုပ်မှုနဲ့ဖြန့်ဖြူးမှုလုပ်ငန်းတွေမှာအရေးပါလာတဲ့ဒီစီးပွားရေးထွက်တက်မှုနှုန်းမြန်ဆန်လာနေခဲ့တဲ့အရှေ့တောင်အာရှနိုင်ငံတွေမှာဒီနှစ်ကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေနဲ့စီးပွားရေးအပေါ်ရိုက်ခတ်မှုတွေကြောင့်တိတိတသာစီးပွားရေးထွက်တက်မှုကျဆင်းမဲ့လက္ခဏာတွေတွေ့လာနေရတာပါ။ပြီးခဲ့တဲ့နှစ်တုန်းကဒေသအတွင်းအသရင်ထုတ်လုပ်မှုတန်ဖိုး GDP ပြန်များ900ခန့်လုံးနီးပါးတက်ခဲ့ပေမဲ့လို့ဒီနှစ်မှာကတော့1000ခန့်လောက်ကျဆင်းလိမ့်မယ်လို့ Capital Economics သုတေသနအဖွဲ့ကခန့်မှန်းပါတယ်။လွန်ခဲ့တဲ့10ဆနှစ်နှစ်ဆကျော်အာရှငွေကြေးအကျပ်အကျဲကာလတုန်းကထက်ပိုးပြီးတော့ဆိုးတဲ့အခြေအနေတွေကိုကြုံရနိုင်တာကြောင့်အရှေ့တောင်အာရှနိုင်ငံတွေအနေနဲ့ပြင်ဆင်ထားကြဖို့လိုတယ်လို့လည်းကျွမ်းကျင်ပညာရှင်တွေကသတိပေးနေကြပါတယ်ရှင်။ဥရောပကကလေးငယ်တွေမှာအခုတလောတွေ့လာရတဲ့ပြင်းထန်တဲ့ယောဂတစ်မျိုးနဲ့ COVID-19 ယောဂဆက်ဆက်မှုရှိမရှိဗြိတိန်အီတလီပေါ်တူဂီနဲ့စပိန်နိုင်ငံကဆရာဝန်တွေလေ့လာဆန်းစစ်နေကြပါတယ်။ဥရောပနိုင်ငံတွေမှာအသက်အပိုင်းခြားမတူတဲ့ခလီအတော်များများအပြားတက်တာနဲ့နှလုံးနဲ့ဆိုင်တဲ့ယောဂတွေနဲ့ဆေးရုံရောက်လာတဲ့သူတွေတိုးလာနေတာပါ။တချို့ခလီတွေမှာအစာရင်ဥလန်းချောင်းနဲ့ဆိုင်တဲ့အော်အန်ဒါဝမ်းပြဝမ်းလျှော်တာတွေကိုခံစားနေရပြီးအာရှတိုက်ကအသက်9နှစ်အောက်ခလီတွေမှာအဖြစ်များတဲ့ကာဝါဆာကီယောဂလက္ခဏာတွေကိုလည်းအဲ့ဒီခလီတွေမှာတွေ့ရပါတယ်။ကာဝါဆာကီယောဂလက္ခဏာတွေထဲမှာတော့အရေပြားတွေရာရန်တာအကျိတ်ရောင်တာနဲ့ဒီယောဂပြင်းထန်တဲ့အခါမျိုးမှာတော့နှလုံးနဲ့သွေးကြောရောင်ရမ်းတဲ့အထိဖြစ်တတ်ပါတယ်။ယောဂဖြစ်ရတဲ့အကြောင်းရင်းကိုတော့တိတိကျကျမသိရပါဘူး။ခလီတွေမှာ COVID-19 ယောဂကူးစက်မှုတွေ့နေရတာနည်းပေမဲ့လို့ကပ်ယောဂဖြစ်နေတဲ့ကာလအတွင်းကာဝါဆာကီယောဂလက္ခဏာတွေအထွေများလာရတဲ့အတွက်ဥရောပကဆေးဝင်နှံတွေသတိထားစောင့်ကြည့်နေကြတာပါ။ဗြိတိန်မျိုးသားကျန်းမာရေးဌာနကတော့လွန်ခဲ့တဲ့သတင်းသုံးပတ်အတွင်းလန်ဒန်မြို့တော်နဲ့တခြားဒေသတွေမှာပြင်းထန်တဲ့ရောင်ရမ်းယောဂလက္ခဏာမျိုးစုံနဲ့အထူးချက်မှတ်ဆောင်ကိုပို့လိုက်ရတဲ့ကလေးငယ်အရေအတွက်တိုးလာနေတယ်လို့သတိပေးထားပါရရှင်။
အမေရိကန်ပြည်ထောင်စုကပြည်내တချို့မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှာစိုးရင်ပြီးပိတ်ထားရတဲ့လုပ်ငန်းတွေပြန်ဆောက်ဖို့ပြင်ဆင်နေတယ်လို့စီးပွားရေးခက်ခဲတွေကိုကြားခံပေးနေအောင်ဘိုးဆိုးရကထောက်ပံ့ရေးအတွက်ပြည်내တွေဘက်ကအခြေတင်ဆွေးနွေးနေတဲ့အကြောင်း VOA သတင်းတောက်အဲလိဇဘက်လီရဲ့ဆောင်းပါးတစ်ပုဒ်ကိုဆက်ပြီးတင်ပြပါမယ်ကျွန်တော်သိထိုက်ဦးပါပြည်내တချို့မှာတော့ဈေးဆိုင်တွေစပင်ညက်အလှပြင်ဆိုင်ဆလာတွေပြန်ဖွင့်ပြီးကန့်သက်ပိတ်ပင်တာတွေကိုသတိကြီးကြီးထားပြီးဖြေလျှော့ပေးလာနေပါပြီလုပ်ငန်းတွေပြန်ဖွင့်တော့မယ်ပြည်내တွေလာမယ့်သတင်းပတ်တွေအတွင်းမှာပုံများလာပါလိမ့်မယ်စီးပွားရေးလုပ်ငန်းတွေပိတ်လိုက်တဲ့သတင်းပတ်တွေအတွင်းမှာပဲလုံးလက်မဲ့ဥယေကလည်းခေါင်ခဲအောင်တိုးလာခဲ့ပါတယ်လုပ်ငန်းတချို့ဆက်ပြီးလဲပတ်နေခဲ့ပြီးမှအထိနာခဲ့ပါတယ်အမေရိကန်စီးပွားရေးဟာတပိုင်းမှာမကြုံဆူထိခိုက်ခဲ့တဲ့အကြောင်းအိမ်ပြီးတော့ထိတ်တန့်အကြံပေးစီးပွားရေးပညာရှင်တူဖြစ်တဲ့ Kevin Hesses ကပြောပါတယ် This is the biggest negative shock ကျွန်တော်နိုင်ငံစီးပွားရေးဟာတွေ့ဘူးမြင်မှုသမျှအကြီးဆုံးအားသင့်လောက်သောနှုတ်လက္ခဏာများရှုံးပေါ်ခဲ့တာပါလုံးလက်မဲ့ဥယေဟာကမ္ဘာစီးပွားပြည်ကဆိုက်ခဲ့တဲ့ကာလကတွေ့ခဲ့ဘူးတဲ့နှုံသားလောက်အထိရောက်လာမယ်လို့ကျွန်တော်တို့တွက်ထားပါတယ်ဆိုပြီး Kevin Hesses ပြောသွားတာပါပြည်내တွေအနေနဲ့လုပ်ငန်းတွေပိတ်ထားလို့အခွန်တွေအရနည်းနေတဲ့အချိန်အလုံးလက်မဲ့ထောက်ပံ့ကြေးတွေပေးရတဲ့ဘာသာရေးဝင်တော့ဝင်ဖို့ကိုလည်းထန့်ထားနေရပါတယ်။ဒါကြောင့်နောက်ထပ်လွှတ်တော်ကရေးပေါ်စီးပွားရေးအကူအညီတွေထပ်ပြီးအတည်ပြုတဲ့အခါမှာပြည်내တွေကငွေကြေးထောက်ပံ့ဖို့ပြည်내အုပ်ချုပ်ရေးမှူးတော်တော်များများစော်ဝေါ်နေကြတာပါ We're on the front lines. We've taken all these ကျွန်တော်တို့ကရှေ့တန်းမှာအဓိကရင်ဆိုင်နေရတဲ့သူတွေပါလုံဆောင်စရာအားလုံးကိုကျွန်တော်တို့ဆောင်ရွက်နေပါတယ်လူတွေကိုချစ်တော့ပေါ့ဘူးရနေအောင်လူဝတ်တဲ့ဗန်ပုံးမှုအားလုံးကျွန်တော်တို့ပေးရပါလိမ့်မယ်စီးပွားရေးပြန်ပြီးဥမော်လာအောင်လုပ်ဖို့ကတိတ်ကိုအရေးကြီးပါတယ်လို့လယ်ရီခေါကံပြောသွားတာပါစီးပွားရေးပြန်ပြီးလေပတ်နေအောင်ရေးပေါ်ဗန်ပိုးတဲ့အစီအစဉ်အရဒေါ်လာ1 trillion တန်ပေါင်း2တန်း3ဆွဲဖို့အမေရိကန်အစိုးရကအတည်ပြုထားပါတယ်ဒါကြောင့်နောက်ထပ်အကူအညီထောက်ပံ့နေပေးမယ်ဆိုရင်ဖက်ဒရယ်အစိုးရရဲ့ကျွေးမြီပုံပြသွားမှာကိုလည်း Republican Party ဝင်တော်တော်များများနဲ့အင်ဂျီရောစီးပွားရေးပညာရှင်တွေကသတိထားနေကြပါလိမ့်။ I think that as we go into the next phase of legislation ဥပဒေကြမ်းဒီဗျူးကိုနောက်တစ်ဆင့်ကျွန်တော်တို့သွားမယ်ဆိုရင်ကျွေးမြီကိုလျှော့ချနိုင်ဖို့ကြိုးစားတဲ့ရှေ့ရှေ့အစီအစဉ်တွေရှိရမယ်လို့ကျွန်တော်ထင်ပါတယ်။တေချာတာကတော့ရေတို့လှုပ်ဆောင်စရာတွေကိုလှုပ်သွားမှာပါ။ဒါပေမဲ့ကျွေးမြီကိစ္စကိုပြေလည်စေမယ့်ရှေ့ရှေ့အစီအစဉ်တွေကြီးဖို့လိုသလိုလုံဆောင်ရမယ့်အချက်တွေဖြစ်လဲမဖြစ်မနေထည့်သွင်းရပါလိမ့်မယ်လို့သူကပြောဆိုသွားတာပါဒီကိစ္စအပြင်စီးပွားရေးလုပ်ငန်းတွေအပြည့်အဝပြန်မစခင်မှာလူတွေရောဂါရှိမှရှိစမ်းသပ်စစ်ဆေးတာတွေကိုထပ်တိုးလုံဆောင်ဖို့တချို့ပြည်နယ်တွေမှာကျန်းမာရေးပညာရှင်တွေပြည်နယ်အုပ်ချုပ်ရေးမှူးတွေနဲ့လွှတ်တော်အမတ်တွေကပြောဆိုနေပါတယ်မနီဆိုရာပြည်နယ်ထက်လွှတ်တော်အမတ်အေမီဂလိုဘယ်ရှာကအခုလိုပြောပါတယ် We need to be able to test people မနီဆိုရာပြည်နယ်နဲ့အလဲပိုင်းနောက်ဖက်ဒေသကအသားထုတ်တဲ့ဆက်ယုံတွေအစားအသောက်ဆက်ယုံတွေပြန်ဖွင့်ဖို့ဆိုရင်ရောဂါရှိမှရှိစမ်းသပ်မှုတွေကိုနှစ်ဆတိုးပြီးလုပ်နိုင်မှုလိုပါတယ်စမ်းသပ်ရိက္ခာထုတ်လုပ်တဲ့လုပ်ငန်းတွေမှာဒုက္ခတွေကြုံရနိုင်ပါတယ်လို့အေမီဂလိုဘယ်ရှာကပြောသွားတာပါပြည်내အုပ်ချုပ်ရေးမှူးတွေလွတ်တော်အမတ်တွေထမ်းဆောင်ရတဲ့ဒါဝန်တွေထဲမှာလုပ်ငန်းတွေရပ်ဆိုင်ထားရတဲ့အချိန်စီးပွားရေးအရာထိခိုက်နစ်နာမှုတွေနဲ့လူတွေရဲ့ကျန်းမာရေးအန္တရာယ်မရှိအောင်ဘယ်လိုထိန်းညှိမလဲချိန်ခွင်ရှာညှိရတဲ့ကိစ္စတခုတည်းတွေမဟုတ်ပါဘူးစီးပွားရေးကိုဂျာကန်ပေးနိုင်အောင်ရေးပေါ်ကူညီပေးရေးဥပဒေတရဖက်ဒရယ်အစိုးရကနောက်ထပ်ပြဋ္ဌာန်းနိုင်မှုကိုလည်းတွန်းတွန်းတိုက်တိုက်ဆွေးနွေးညှိခုံနေကြရတာပါဒီလိုရေးပေါ်ကူညီထောက်ပံ့ရေးနောက်ထပ်ဥပဒေပြဋ္ဌာန်းမှုကိစ္စကပဲလာမယ့်အမေရိကန်သမ္မတရွေးကောက်ပွဲအပေါ်မှာအရေးထိုးနိုင်တဲ့နောက်ခံအကြောင်းအရာတွေကတခုဖြစ်နေကြောင်းပါခင်ဗျာကျွန်တော်သိထိုက်ဦးပါဒီပြေဆောင်သုံးသိန်းခွဲလောက်သူ့ပြုံးနေထိုင်ကြတဲ့ဒုက္ခသည်စခန်းတွေထဲမှာကျန်းမာရေးနဲ့မငြိမ်သက်တဲ့အခြေအနေကြောင့်မလို့ကိုရိုနာဗိုင်းရပ်စ်ကူးစက်နိုင်တဲ့အန္တရာယ်တွေရှိနေပါတယ်။ဒီအတွက်လည်းဒုက္ခသည်စခန်းတွေမှာကိုရိုနာဗိုင်းရပ်စ်အကြောင်းသတင်းချက်လက်တွေဖြန့်ဝေပေးနိုင်ဖို့နဲ့ကူးစက်မှုကိုဟန့်တားဖို့လိုအပ်တဲ့ပစ္စည်းတွေထောက်ပံ့နိုင်ရေးအထူးအဖွဲ့တွေဖွဲ့စည်းပြီးစတင်ပြင်ဆင်နေကြပါတယ်။ဒီအကြောင်းကိုသတင်းတောက်စတိဖ်ဆန်ဖို့က VOA အတွက်သတင်းပေးပို့ထားပါတယ်။ကယောဂါကာကွယ်ထိန်းချုပ်ရေးကန့်သက်တားမြစ်ချက်တွေတိုးလာတာနဲ့အမျှမြန်မာနိုင်ငံကဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာအကူအညီတွေနဲ့သတင်းအချက်လက်တွေရဖို့လဲပိုပြီးခက်ခဲလာနေပါတယ်။ကချင်ပြည်နယ်ကဒုက္ခသည်စခန်းတွေမှာနှစ်ပေါင်းများစွာနေလာရင်ကြာပန်းအလုပ်တွေလုပ်ပြီးရှာဖွေစားတောက်နေရသူတွေဆိုရင်လဲကပ်ဘေးတွေအငတ်ဘေးကပိုပြီးဆိုးရင်စရာဖြစ်နေပါတယ်။အခုပြောမယ်ဆိုရင်တော့ဒီကိုဗစ် -19 ဒါအကြာကြီးဖြစ်နေမယ်ဆိုရင်အန်တီတို့အန်တီတို့စခန်းမှာကကိုဗစ် -19 ဝင်ရောက်လာစားကမလူတော့ဘူးအကုန်လုံးစိုးမှတေယုံပဲရှိတာပေါ့အကြာကြီးဒီယောဂါကြီးဖြစ်နေတော့မယ်ဆိုတော့အစားတောက်လို့ပါပဲကပ်ဘေးအန်ရဲ့သတင်းအချက်လက်တွေလည်းမရနိုင်ပဲဖြစ်နေတဲ့ဒုက္ခတွေတွေကိုတော့အခုအခါသတင်းမီဒီယာတွေကတစ်ဖက်တစ်လမ်းကကူညီနိုင်မှုကြိုးပမ်းနေကြပါတယ် We can check like
ပထမအကျိုးရလဒ်ကတော့ဒုက္ခသည်တွေအခြေအနေကိုလေ့လာနိုင်တဲ့အချက်ပါ COVID-19 သတင်းအချက်အလက်တွေလုံလုံလောက်လောက်ရရလားဒုတိယအချက်ကတော့လူတွေပို့ပြီးတော့အသိပညာထိုးလာတာပါဒုက္ခသည်ကလေးတွေကအစား COVID-19 ရောဂါအကြောင်းသဘောပေါက်လာနိုင်ပါတယ်ပြည်တွင်းဒုက္ခသည်တွေပေါ်ပေါက်လာရတဲ့စစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားကတိုက်ပွဲတွေဟာဒီအချိန်အထိရခိုင်နဲ့ကရင်ပြည်နယ်အပါအဝင်တိုင်းရင်းသားဒေသတွေမှာဆက်လက်ဖြစ်ပွားနေစေပါထိုင်းမြန်မာနယ်စပ်ကဤဒုက္ခကရင်ဒုက္ခသည်စခန်းမှာတော့ထိုင်းနိုင်ငံကဆန်ထောက်ပတ်မှုတွေဟာပြီးခဲ့တဲ့မတ်လမှာရေဆက်တွေပိတ်လိုက်ကလေးကရပ်တန့်သွားခဲ့တာကြောင့်အခုဆိုရင်ဒုက္ခသည်စခန်းတွေမှာရိခါပြက်လက်မှုနဲ့ရင်ဆိုင်နေရပါတယ်။နိုင်ငံတကာလူ့အခွင့်အရေးလှုပ်ရှားမှုအဖွဲ့တစ်ခုဖြစ်တဲ့ HRW Human Rights Watch ရဲ့အာရှရေးရာလက်ထောက်ညွှန်ကြားရေးမှူး Phil Robinson ကတော့မြန်မာနိုင်ငံကဒုက္ခသည်တွေအတွက်အစိုးရကိုဖိအားပေးတိုက်တွန်းလိုက်ပါတယ်။The UN country team in Myanmar မြန်မာပြည်မှာရှိတဲ့ကုလသမဂ္ဂအဖွဲ့အစည်းနဲ့မြန်မာအစိုးရကိုပြင်းပြင်းထန်ထန်ဖိအားပေးတဲ့လို့ထင်ပါတယ်။ဒါကတေးရေးရှင်ရဲ့ကိစ္စဖြစ်ပြီးကန့်သက်ပိတ်ဆို့မှုတွေကိုအဆုံးသတ်ပေးရမယ့်အခြေအနေဖြစ်ပါတယ်။ဒုက္ခသည်တွေအနေနဲ့သူတို့လိုအပ်တဲ့အကူအညီထောက်ပံ့တွေရတင်ပါတယ်။မြန်မာနိုင်ငံထဲမှာအနေရများလာတဲ့ကိုရိုနာဗိုင်းရပ်စ်အကြီးအကျယ်ပြန့်ပွားလာနိုင်တာကြောင့်လေ COVID-19 ကပ်ရောဂါနဲ့ပတ်သက်လို့အကာအကွယ်မဲ့ဆုံးဖြစ်နေရတဲ့တိုင်းရင်းသားဒေသတွေမှာအကူအညီပို့ပြီးပေးဖို့အတွက်အရက်ဖက်လူမှုအဖွဲ့အစည်းတွေကလည်းတောင်းဆိုနေကြပါတယ်ရှင်။ကျွန်မခင်ဆိုးဝင်ပါ COVID-19 ရောဂါပိုးပြန့်ပွားမှုကိုတားဆီးနိုင်ဖို့အတွက်ပိုးသက်ဆေးတွေဖြန့်တာကကျန်းမာရေးအတွက်သင့်တော်ရက်လားဆိုတာကိုတင်ဆက်ပေးမှာပါ COVID-19 ရောဂါကိုတားဆီးကာကွယ်တဲ့အနေနဲ့ရက်ွက်တွေလမ်းတွေတိုက်တာအဆောက်အအုံတွေကိုသက်ဆိုင်ရာရက်ွက်အလိုက်တာဝန်ရှိသူတွေကပိုးသက်ဆေးဖြန့်တာတွေလုပ်နေကြပါတယ်ပိုးသက်ဆေးတွေကိုလိုအပ်တဲ့အချိန်လိုအပ်တဲ့နေရာတွေမှာသာစနစ်တကျဖြန့်ကြဖို့နဲ့ဘယ်လိုနေရာတွေကဖြန့်တင်တယ်မဖြန့်တင်ဘူးဆိုတော့ဆောင်ရွက်ရှောင်ရွက်တွေကိုလည်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီလိုပိုးသက်ဆေးကိုယောဂပိုးမွားတွေတည်စီဖို့အတွက်ဆိုပြီးလိုက်ဖြန်းနေတာမျိုးကပြည်သူတွေအတွက်တခြားယောဂတွေဖြစ်လာစေနိုင်ပြီးကျန်းမာရေးကိုထိခိုက်လာနိုင်တဲ့အကြောင်းဒေါက်တာကျော်စွာဦးကအခုလိုပြောပြပါဗျာ။တော်တော်လည်းပဲအခုဒီပတ်တလို့ပတ်ပြီးတော့ကျွန်တော်တို့အများဖြန်းနေတဲ့ခါကျတော့အများတူငါပေါ်ပါလဲဟိုဘေးထွက်ဆိုးကျိုးရှိနိုင်လားဆိုတော့ဟိုရှိရောရှိနိုင်ပါလဲအရင်ကြီးအနေနဲ့ရှိလားဆိုတော့လည်းပြောရတော့နည်းနည်းခက်တယ်ဒါဒီဓာတုပြေတာပစ္စည်းတွေဖြစ်တဲ့ကြောင့်ပေါ့လေအကယ်၍အခုဒီအစားတောက်တွေပေါ်မှာပဲဖြစ်ဖြစ်တခုခုဒီအသက်ကြီးရောတွေခလေးတွေစသက်စီအဲ့လိုလူတွေပေါ့ချို့အရေးသားတက်ပြမှုအရင်အဲ့လိုပေါ့ခံစားမှုပြင်းတဲ့လူတွေအဲဒီပေါ်မှာနည်းတက်ရောက်မှုရှိမှာပေါ့နော်ချို့ပန်းနိုင်ကြတပါးတွေစသက်စီပေါ့နော်အချုပ်ရောကရှိတဲ့လူတွေပေါ့လေအဲကျွန်တော်တို့ဒီကျွန်တော်ပါမှာပေါ့ချို့ဒီကျွန်တော်တို့ဒီကျမကြီးအားလုံးကဆရာဝန်တွေရဲ့အမြင်ကတော့ဟိုလိုအပ်တဲ့အချိန်မှာလိုအပ်တဲ့လုတ်တာတော့ပို့ပြီးတော့ကောင်းတယ်လို့ကျွန်တော်တို့မြင်ပါတယ်ပိုးသက်ဆေးပြန့်မှုလိုအပ်တဲ့နေရာတွေဖြစ်တဲ့လူနာနေထိုင်ခဲ့တဲ့နေရာကော်ရိုဒိန်းစင်တာတွေစတဲ့နေရာတွေမှာလိုအပ်တဲ့ပမာဏကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကညွှန်ကြားချက်နဲ့အညီပဲလုပ်စီခြင်းနဲ့လို့ဆိုပါတယ်တချို့တွေကစိုးရိမ်စိတ်ကြီးပြီးပိုးသက်ဆေးပြန့်ပြီးဖို့အတွက်လာပြောကြတာတွေရှိပေမဲ့ဘေးထွက်ဆိုးကျိုးတွေအနေနဲ့ထိခိုက်မှုတွေရှိလာနိုင်တာကြောင့်မလိုအပ်ရင်ဖြန်းမပေးဘူးလို့ပရဟိတလုပ်ငန်းတွေကိုဥဆောင်လုပ်ကင်နေတဲ့ကိုအောင်နေမျိုးကပြောပါတယ်။ဒါဆိုအဲ့ဒီဆရာပဲကမလိုအပ်နဲ့တော့မဖြန်းသင့်ဘူးကြာအဲ့ဒီပူတက်စီလေအချို့ဆိုလို့ရှိရင်ဥမာဟိုကျွန်တော်တို့ပြီးဆိုလို့ရှိရင်အိမ်ပူတက်စီဖြန်းနေလို့ပါဒီပူတက်စီဖြန်းနေလို့ပါဆိုပြီးလာပြောကြတယ်ကျွန်တော်တို့မလိုအပ်နဲ့ဖြန်းမပေးဘူး။ဘာအတွက်လဲလိုအပ်လားမလိုအပ်ဘူးဆိုရင်ဖြန်းမပေးဘူး။အခုဆိုမလိုအပ်နဲ့အဲ့ခဏခဏဖြန်းတာလေဒီသူ့ရဲ့ဆေးရဲ့ side effect တွေလေဒီပတ်ဝန်းကျင်ကိုထိခိုက်မှာပေါ့နော်။အခုဆိုအင်ဆက်လေးတွေတေးကုန်တာလို့ဟိုဒါဂေယစနစ်ပြီးပါပြည့်စုံနိုင်တာမျိုးတကယ်ဖြစ်ပြီးတကယ်ဖြစ်ွားပြီဆိုမှလာဟိုဖြန့်တင်တာပေါ့မုံရမြို့မှာတော့ပိုးသက်ဆေးဖြန့်တာတွေကိုမလိုအပ်ဘဲမလုပ်တလို့လူအသွားအလာများတဲ့နေရာတွေနဲ့ဈေးတွေကိုဆက်ပြတ်ရေးနဲ့ဖြန့်တာမျိုးတွေကိုလုပ်နေပါတယ်ဒီလိုပိုးသက်ဆေးကိုခက်စိတ်စိတ်ဖြန့်တာမျိုးကရေရှိမှကျန်းမာရေးကိုထိခိုက်လာနိုင်တယ်ဆိုပြီးစိုးရိမ်သူတွေရှိလာပါတယ်ပိုးသက်ဆေးဖြန့်ဖို့ကိုလူတဦးတယောက်ရဲ့စိတ်သဘောနဲ့မဟုတ်ဘဲရက်ွက်သူရက်ွက်သားအားလုံးရဲ့ဆန္ဒအရာပဲလုပ်တင်တယ်လို့လည်းမတင်စာရှင်လေးကြီးကပြောပါရယ်ပိုးသက်ဆေးဖြန့်တာလူတွေကိုစိတ်ပိုင်းဆိုင်ရာလုံခြုံမှုပေးတဲ့ဟိုလုပ်ငန်းတစ်ခုလို့မြင်ရတယ်ပေါ့နော်ဒါပေမဲ့ဒီချိန်ထဲမှာအလွန်ကျွန်ဖြန့်တဲ့အရာတွေဥပမာဟိုဈေးတွေမှာဖြန့်နေဆိုရင်အဲ့ဈေးမှာရောင်းတဲ့ပစ္စည်းတားငါးတွေတားတွေကိုထိလာရင်အရာတစ်စက်ပြန်ပြီးကိုယ်ရည်စီကိုယောဂအဖြစ်နဲ့ဟိုနောက်ပိုင်းနေမှာကိုယ်ရည်စီယောဂအဖြစ်နဲ့ပြန်ရောက်လာမယ်ဆိုတော့ဘယ်အားမဆိုတန်ဆေးလွန်ပြီးပေါ့နော် COVID-19 ယောဂကိုကာကွယ်နိုင်ဖို့အတွက်ပိုးသက်ဆေးဖြန့်တဲ့အခါမှာလိုအပ်တဲ့နေရာတွေမှာသာဖြန့်ကြဖို့ ਨੇ ဆေးဖြန့်တဲ့အခါလောက်ရမယ့်ဆောင်ရွက်ရှောင်ရွက်တွေကိုကျန်းမာရေးနဲ့အကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ကျွန်မအင်တနာထွန်းမှာရန်ကုန်မြို့ကနေသတင်းပေးပို့တာဖြစ်ပါတယ်
မင်္ဂလာပါကျွန်တော်ရနိုင်ပါ VOA ရဲ့တပတ်တွင်အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ယူရိုပါကတချို့နိုင်ငံတွေမှာတော့အမှတ်ပေးဘောလုံးပွဲတွေကိုပြန်ဆောက်ဖို့အတွက်ပြင်ဆင်နေကြပါပြီ FIFA ကမ္ဘာဘောလုံးအဖွဲ့ချုပ်နဲ့ UEFA ယူရိုပါဘောလုံးအဖွဲ့ချုပ်တို့ကဘောလုံးအဖွဲ့ချုပ်တွေနဲ့ club အသင်းတွေကိုဒေါ်လာအသန်း100ကျော်အကူအညီပေးလိုက်ပါတယ်ကိုရိုနာဗိုင်းရပ်စ်ကာယောဂါဆိုးရိမ်မှုတွေရှိနေတဲ့ကြားမှာပဲနီကာရာဂွားနိုင်ငံမှာတော့လက်ဝဲပွဲတစ်ပွဲကိုပရိသတ်တွေလာပြီးတော့အားပေးခဲ့ကြပါတယ်ဒီသတင်းတွေပါဝင်တပတ်အတွင်းတခြားစိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာ။ယောဘာကနိုင်ငံတချို့မှာတော့မဘေးဘောလုံးပွဲတွေကိုပြန်ဆောက်ဖို့ပြင်ဆင်နေပါပြီ။အီလီမာတော့ဗိုင်းရပ်ကြောင့်သေဆုံးမှုတွေပုံမှန်ကျဆင်းလာနေတဲ့အတွက်အပြင်မထွက်ဘဲအိမ်ထဲမှာပဲနေဖို့ကန့်သတ်ထားတာတွေကိုလည်းဖြည်းဖြည်းချင်းပြန်လျှော့ပေးလာနေပြီးတော့စီးရီးအသင်းတွေကိုလည်းလာမယ့်မေလ၄ရက်နေ့မှာပြန်လေ့ကျင့်ဖို့အစိုးရကခွင့်ပြုလိုက်ပါတယ်။Ora le posso assicurare che il ministro Spadafora si fa già di maro ti hanno ti hanno khakkhwa wa ni bi lo lejin mu ri go lou bi ti u jin si lou twa ma phit bi lo mila 16 ye ni ma ro atin lai lejin mu ri go pyan sa ya me so bi lo pyo tha ba de series bo long mwe ri go jwan la ni ya ni ma pyan sa bu aku lo lo sen ma yat sat ma tha ba de german bundesliga ma ro mila 9 ye ni ma sa bu lou tha bi me so ya si ga ni khwin pyi jet go saung ni lo me phit ba de Bundesliga အသင်းတွေဟာဖိခဲ့တဲ့သတင်းပတ်တီတွေကစပြီးတော့ဘောလုံးပွဲတွေပြန်စရင်အသင်းဖြစ်အောင်ဆိုပြီးတော့ပြန်လေ့ကျင့်နေကြတာပါဒါပေမဲ့လည်းအခုအချိန်ထိတော့အစိုးရဘက်ကမေ9ရက်နေ့မှာပြန်စဖို့ကိစ္စကိုအတည်ပြုသေးပါဘူးစပိန်ဘက်မှာတော့ဘောလုံးပွဲတွေကိုပြန်စကျင်နေပြီမဲ့လည်းလူရသည်မတိုင်ခင်ပြန်စဖို့တော့မဖြစ်နိုင်ဘူးဆိုပြီးတော့ဂျမားရေးဝန်ကြီးကပြောလိုက်ပါတယ်လာလီဂါဥက္ကဋ္ဌဟာဗီယာတာဘတ်စ်က1ဘီလီယံလောက်အထိအရှုံးပေါ်မဲ့ကိစ္စကိုရှောင်ရှားနိုင်အောင်ဆိုပြီးတော့ပြန်ဆောက်မဲ့ရက်ကိုမေလ29ရက်ဒါမှမဟုတ်ဇွန်လ9ရက်ဒါမှမဟုတ်ဇွန်လ28ရက်နေ့ဒီမှာပြန်ဆောက်ဖို့လုပ်ထားတာပါဒါပေမဲ့စပိန်ကျန်းမာရေးဝန်ကြီးဆာဗာဒေါ်အီယာကတော့ဘောလုံးပွဲတွေကိုဒီနွေရာသီမတိုင်ခင်ပြန်ဆောက်နိုင်မလားဆိုတာကိုသူ့အနေနဲ့အခုချိန်မှာမပြောနိုင်ဘူးဆိုပြီးတော့ပြောလိုက်ပါတယ်ခင်ဗျာအချိန်ထဲမှာပဲပရီးမီယာလိဂ်ပွဲတွေကိုပြန်ဆောက်ဖို့အတွက်လည်းဖြင်းစင်နေပါပြီမေလကုန်မှာပြန်ဆောက်နိုင်ဖို့မျှော်လင့်နေတယ်လို့လည်းဆိုပါတယ်ပြန်ဆောက်တဲ့အခါမှာလည်းကစားသမားတွေနဲ့အသင်းတွေအနေနဲ့ပွဲကစားမဲ့ကာလတစ်လျှောက်လုံးမှာဟိုတယ်တွေမှာပဲနေပြီးတော့ကစားသွားဖို့စဉ်းစားနေတယ်လို့လည်းဗြိတိန်သတင်းစာတွေကဖော်ပြနေပါတယ်။အာဆနယ်အသင်းကတော့အခုတစ်ပတ်ကစပြီးတော့သူတို့ရဲ့လေ့ကျင့်ရေးခွင်းတွေကိုပြန်ပြီးတော့ဖွင့်လိုက်ပါပြီ။ကစားသမားတွေအနေနဲ့တယောက်တည်းလာရမှာဖြစ်ပြီးတော့သတ်မှတ်ထားတဲ့အတိုင်းတယောက်နဲ့တယောက်ခက်ခွာခွာနေပြီးတော့လေ့ကျင့်သွားမှာဖြစ်တယ်လို့အာဆနယ်ဘက်ကပြောလိုက်ပါတယ်ခင်ဗျာ။Italy, Germany နဲ့ England တို့ကဘောလုံးပွဲတွေကိုပြန်ဆောက်ဖို့လုပ်နေပေမဲ့ Netherlands ကတော့ဒီ 2019-2020 ဘောလုံးရာသီကိုဖျက်လိုက်ပြီးတော့ Champions စုကိုလည်းဘယ်အသင်းကမှမပေးဖို့ဆုံးဖြတ်လိုက်ပါတယ်။ Netherlands ဘောလုံးအဖွဲ့ချုပ်အပါအဝင်အသင်းတွေနဲ့ကစားသမားတမကတွေပြီးခဲ့တဲ့ April 24ရက်နေ့မှာတွေ့ဆုံပြီးတော့အဲ့လိုဆုံးဖြတ်ချက်ချလိုက်တာပါ။ဒါမဲ့လည်း Ajax နဲ့ AZ Alkmaar တို့နှစ်သင်းဇယားထိပ်မှာအမှတ်တူနေတာကြောင့်လာမယ့်နှစ် Champions League ကိုတော့ဝင်ခွင့်ရကြမှာဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။COVID-19 ကပ်ရောဂါကြောင့်ကမ္ဘာတော်မှာရှိတဲ့ဘောလုံးအဖွဲ့ချုပ်တွေကိုကူညီဖို့အတွက် American Dollar တန်150အသုံးပြုသွားမယ်ဆိုပြီးတော့ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကပြောလိုက်ပါတယ်။ Virus ကြောင့်စီးပွားရေးရိုက်ခတ်မှုတွေကိုကူညီဖို့ FIFA ကစဉ်းစားနေတာဖြစ်ပြီးတော့အဖွဲ့ဝင်နိုင်ငံတွေကဒီအဖွဲ့ချုပ်212ခုကိုလာမယ့်ရက်တွေအတွင်းမှာပထမအဆင့်အနေနဲ့ဒေါ်လာ5သိန်းစီပေးသွားမှာဖြစ်တယ်လို့ပြောပါတယ်။FIFA ကအဲ့လိုအကူအညီတွေပေးနေချိန်မှာပဲ UEFA ဥရောပဘောလုံးအဖွဲ့ချုပ်ကလည်းကလပ်အသင်းတွေကိုကူညီဖို့အတွက် Euro 80ပေးသွားမယ်ဆိုပြီးတော့ပြောပါတယ်။ Euro 2020ဥရောပပလာချင်းစစ်ပွဲတွေမှာလက်ရွေးစင်အသင်းအတွက်ကစားသမားတွေကိုလွှတ်ပေးတဲ့ကလပ်အသင်းတွေကိုပေးသွားမှာဖြစ်ပြီးတော့အခုလိုဘန်ဒါရေးအခက်အခဲဖြစ်နေချိန်မှာအသင်းတွေကိုကူညီဖို့ငွေတွေအများဆုံးရဖို့ကသူတို့ရဲ့တောင်းဝန်ဖြစ်တယ်ဆိုပြီးတော့ UEFA ဥက္ကဋ္ဌ Alexander Seferin ကပြောကြားလိုက်ပါတယ်။အင်္ဂလန်ကကမ္ဘာကျော်ဘောလုံးသမားဒေးဗစ်ဘက်ခမ်ကတော့ကိုရိုနာဗိုင်းရပ်စ်ကယ်ဆယ်ရေးရမုံငွေဘောလုံးပွဲကိုကျင်းပပြီးတော့ဒီမှာပရိသတ်တွေနဲ့အတူကိုယ်တိုင်ဝင်ကစားသွားမယ်ဆိုပြီးတော့အကြေညာလိုက်ပါတယ် Hi everyone it's David here I wanted to let you all know that I'm joining some great friends of mine ကျွန်တော်တင်ခဲ့ခြင်းတချို့ကိုရိုနာဗိုင်းရပ်စ်ကယ်ဆယ်ရေးအတွက်ရမုံငွေတွေကောက်နေတယ်လို့ကျွန်တော်လည်းအကူအညီလှူဆောင်သွားမယ်ဆိုတာအသိပေးချင်ပါတယ်ကိုရိုနာဗိုင်းရပ်စ်ကယ်ဆယ်ရေးအတွက်လိုအပ်နေတဲ့ငွေတွေရမုံငွေဖြည့်ကောက်ခံသွားမယ် all in challenge လှူရှာမှုမှာကျွန်တော်အပြည့်အဝပါဝင်သွားမှာပါ။ဒီကာယောဂါဆိုကြီးကြောင့်ဒုက္ခရောက်သွားတဲ့မိသားစုတွေအများကြီးရှိပြီးသူတို့တွေဟာစားစရာဝယ်ဖို့အတွက်တောင်အခက်အခဲတွေနဲ့ရင်ဆိုင်နေရပြီးတော့ဒီလိုခက်ခဲတဲ့အချိန်တွေအောက်မှာအကူအညီတွေနေ့တိုင်းပေးနေတဲ့ပရဟိတလုပ်ငန်းတွေကိုကျွန်တော်တို့ကူညီသွားကြပါတယ်။အဲဒါကြောင့်ကျွန်တော်ရဲ့ Inter Miami အသင်းအနေနဲ့
ထူးခြားတဲ့အတွေ့အကြုံတစ်ခုပေးဖို့အတွက်ကမ်းလှမ်းကြပါတယ်။ခင်ဗျားနဲ့နောက်တင်ငယ်ချင်း၄ယောက်ကကျွန်တော်အတင်းနဲ့ Inter Miami အတင်းရဲ့လေ့ကျင့်ရေးကွင်းမှာတစ်ဖက်၅ယောက်စီကစားရမှာပါ။ပြီးရင်တော့ကျွန်တော်တို့အတူနှိမ့်လေစာစားကြမယ်။အဲနောက်မှာတော့ Inter Miami ဘွဲကိုကျွန်တော်နဲ့နောက်အတင်းပိုင်ရှင်တူဖြစ်တဲ့အော်ဟီမတ်စတူနဲ့အတူအသင်းပိုင်ရှင်တွေကြည့်တဲ့နေရာကနေအတူကြည့်ရမှာဖြစ်ပါတယ်။အဲနောက်မှာတော့ကျွန်တော်တို့အသင်းအတွက်စောက်ထားတဲ့ဒီဘောလုံးကွင်းတစ်ကြီးကိုအထူးဧည့်သည်တော်အဖြစ်လှည့်ပြီးကြည့်ခွင့်ရမှာပါ။မိုင်ယာမီဟာအလွန်ထူးခြားတဲ့နေရာဖြစ်ပြီးဒီခွင့်ရေးကလည်းထူးခြားတဲ့အတွေ့အကြုံတစ်ခုဖြစ်မှာပါ။ဒါပြန်သူ့ရဲ့အသင်းအဟောင်းဖြစ်တဲ့ Manchester United, Real Madrid နဲ့ Paris Saint-Germain အသင်းတွေကိုလည်းဒီရမုံငွေကောက်ခံတဲ့ဒီလှုပ်ရှားမှုမှာပါဝင်ဖို့ကိုသူကတိုက်တွန်းနှိုးဆော်လိုက်ပါတယ်။ကစားမဲကတော့10ခုကိုအမေရိကန်ဒေါ်လာ10ဒေါ်လာဖြစ်တယ်လို့လဲဒေးဗစ်ဘက်ခမ်းမှာပြောထားပါတယ်ခင်ဗျာ။တခြားအကစားသတင်းတွေဘက်ကိုဆက်မယ်ဆိုရင်တော့ပြည်ထောင်နိုင်ငံမှာကျင်းပမဲ့ Formula 1 Grand Prix ကားပြိုင်ပွဲကိုဖျက်လိုက်ပြီဖြစ်ပါတယ်။အခုလိုပွဲကိုဖျက်သိမ်းလိုက်တဲ့အတွက်စိတ်မကောင်းပေမဲ့ပြည်ထောင်အာဏာပိုင်တွေဘက်ကဆုံးဖြတ်ချက်ကိုအပြေးအဝါထောက်ခံတယ်ဆိုပြီးတော့ Formula 1ဥက္ကဋ္ဌကပြောကြားလိုက်ပါတယ်။ပြည်ထောင် Grand Prix ကိုဖျက်လိုက်ပေမဲ့လည်းပြတိမာကျင်းပမဲ့ Formula 1ကားပြိုင်ပွဲကိုတော့ပြည်သက်တွေမပါပဲတကပိတ်ကျင်းပသွားဖို့အတွက်ဆိုင်ယာတောင်းဝန်ရှိသူတွေကစီစဉ်နေကြပါတယ်ခင်ဗျာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ကမ္ဘာတစ်ဝန်းကအာဂါဇာပွဲတွေအကုန်လုံးနှီးပါရနာထားပေမဲ့လည်းအမေရိကတိုက်အလဲပိုင်းကနီကရာဂွာနိုင်ငံမှာတော့ဗိုင်းရပ်စ်အန်တီရီရှိနေတဲ့ကြားကပဲလက်ဝဲပွဲတွေကိုထိုးခဲ့ကြပါတယ်ပြီးခဲ့တဲ့စနေနေ့ဧပြီလ25ရက်နေ့ကလက်ဝဲပွဲ10ပွဲထိုးခဲ့ပြီးတော့ပြည်သက်တွေလည်းလာပြီးတော့ကြီးခဲ့ကြပါတယ်အမေပွဲစီစဉ်သူတွေကတော့ဗိုင်းရပ်စ်ကူးစက်မှုတွေမပြန့်အောင်ဆိုပြီးတော့ပွဲဝင်မှာကိုပူချင်းတိုင်းတာနှာခေါင်းစည်းမျက်နှာဖုံးတွေဝေတာလက်စေးရည်နဲ့ပူးသက်တာဖနက်တွေကိုလည်းပူးသက်တာအပါဝင်ပြိသက်တွေကိုတယောက်နဲ့တယောက်ချဲပြီးတော့ထိုင်ခိုင်းခဲ့ပါတယ်နီကရာဂွာနိုင်ငံမှာအခုချိန်ထိဗိုင်းရပ်စ်ကူးစက်သူ73ယောက်နဲ့သေဆုံးသူ3ယောက်ပဲရှိတာကြောင့် social distancing လို့ခေါ်တဲ့တယောက်နဲ့တယောက်ခတ်ခွာခွာနေဖို့အမိန့်မထုတ်ထားသလိုအောက်စားပွဲတွေကိုလည်းပြိသက်တွေကိုကြည့်ဖို့ဆက်ပြီးတော့ခွင့်ပြုထားတယ်ဖြစ်တယ်ဆိုတာပြောကြရင်းနဲ့ပဲဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအခုဆက်ပြီးတော့သတင်းကြီးချုပ်ကိုတင်ဆက်ပေးပါမယ်COVID-19 ရောဂါကာကွယ်ဆေးမထုတ်နိုင်သေးခင်မှာရှင်းနှစ်ထဲကျင်းပဖို့စီစဉ်ထားတဲ့အိုလံပစ်အားကစားပွဲတော်ကိုဂျပန်နိုင်ငံအနေနဲ့လက်ခံကျင်းပဖို့ခက်ခဲလိမ့်မယ်လို့ဂျပန်ဆေးပညာအဖွဲ့အကြီးအကဲကအင်္ဂါနေ့တုန်းကသတိပေးပြောကြားလိုက်ပါတယ်ဟုတ်တယ်ရှင်ကင်းတစ်တော့やはりあのワクチンが有効なワクチンコランピックပွဲကိုကျင်းပတဲ့နဲ့မကျင်းပတဲ့ဘူးဆိုတာကိုပြောဆိုတာမဟုတ်ပဲခရောက်တဲ့ကာကွယ်ဆေးမရှိသေးခင်မှာကိုလံပစ်ပွဲကိုလက်ခံကျင်းပဖို့ခက်ခဲလိမ့်မယ်ဆိုတာကိုခန့်မှန်းနိုင်တဲ့အကြောင်းဂျပန်ဆေးပညာအဖွဲ့အကြီးအကဲယိုရှိတာကီယိုကိုကူရာကပြောဆိုသွားတာပါအမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုထိန်းချုပ်ဖို့ကြိုးစားတဲ့အနေနဲ့ပိတ်ထားခဲ့ရတဲ့စီးပွားရေးလုပ်ငန်းတွေနဲ့အသွားအလာကန့်သတ်မှုတွေကိုပြည်내အတော်များများမှာတဖြည်းဖြည်းချင်းပြန်လည်ဖြေလျှော့ပေးလာနေပေမဲ့လို့နယူးယောက်ပြည်내မှာကတော့ကန့်သတ်မှုတွေကိုဆက်ပြီးတော့ထားမယ်လို့ပြည်내အုပ်ချုပ်ရေးမှူးကပြောဆိုလိုက်ပါတယ်So we want to unpause May 15th. လက်ရှိချမှတ်ထားတဲ့ကန့်သတ်တားမြစ်ချက်တွေမေလ15ရက်နေ့မှာတက်တန်းကုန်ပါပါယောဂကုသမှုတန်ဆူဆူဝဝခံရတဲ့ပြည်내အတွင်းကနေရာအတွင်းများမှာဒီကန့်သတ်ချက်တွေကိုထပ်ပြီးတော့တက်တန်းတိုးချမှတ်သွားပါမယ်လို့နယူးယောက်ပြည်내အုပ်ချုပ်ရေးမှူးအန်ဒရူးကူမိုကပြောဆိုသွားတာပါမြန်မာနိုင်ငံမှာ COVID-19 ယောဂကုသသူနောက်ထပ်3ဦးတွေ့ရှိတဲ့အကြောင်းအင်္ဂါနေ့ကထပ်မံအထည်ပြုလိုက်ကြကြောင်းကုသသူ149ဦးထိရှိသွားပါပြီယောဂပိုးရှိသူတွေနဲ့ထိထိဆက်ဆံခဲ့တဲ့အသက်15နှစ်19နှစ်နဲ့43နှစ်အရွယ်အမျိုးသား3ဦးမှာကူးစက်မှုရှိနေတာကိုစစ်ဆေးတွေ့ရှိတာဖြစ်တဲ့အကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့အင်္ဂါနေ့ည7နာရီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နှစ်ရက်ဆက်တိုက်ယောဂကူးစက်သူမတွေ့ရတဲ့အကြောင်းသတင်းထုတ်ပြန်ခဲ့ပြီးတဲ့နောက်အင်္ဂါနေ့ရုံးကအခုလိုကူးစက်သူ3ဦးထပ်တွေ့ခဲ့တာပါ။ VUATV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Smart ရဲ့ VUATV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်၁ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့အစီအစဉ်၁မပြောင်းရင်ထိအချိန်ငယ်ထပ်မထုတ်လွှင့်ပေးပါရစေ။ VUATV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။